ဘယ်နေရမင်းတဘူအေးမင်းနေတယ်ဘယ်နေရလဲလို့မင်းတဘူအော်မင်းနေတယ်မင်းဘယ်နေရလဲလို့မင်းတဘူအာစိတ်ရှိတယ်နော်မင်းကငါမေးနေတယ်မင်းဘယ်နေရလဲလို့ငါမေးနေတယ်ဆရာကြီးကျွန်တော်ရွာနမမင်းတဘူကျောက်ပေါ်မင်းတဘူရွာအထက်ဘက်ကလားအဲဟုတ်ကဲ့ကျွန်တော်အထက်ဘက်ကဟုတ်ပြီမင်းဖေးနာမယ်မပြောဘူးဟမ်ပြောရမယ်လေလူကြီးကမေးနေတာမင်းဖေးနာမယ်မသိလို့မပြောဘူးပြောဟဲ့ကောင်မင်းအဖေးနာမယ်ပြောလားမပြောလားမပြောဘူးလို့ဟဲ့ပြောတော့ဟုတ်ဘူးဆရာကြီးကျွန်တော်ဖေးနာမယ်ဦးမပြောဘူးသိရရှာရလို့ပါနာမည်ကဦးမပြောဘူးထားလိုက်တော့တော်တဲ့အရာဝရစံတတ်တာဟမ်တယ်ထားပါတော့ထားပါတော့ငါတော်တော်စိတ်ရှိတယ်နော်မင်းအမေနာမယ်ပြောမသိဘူးဟဲ့ကောင်ကို့မွေးတဲ့အမေတော်မသိဘူးလားမင်းအမေနာမယ်ပြောမသိဘူးတော့ပြောလို့ငါပြောနေတော့ကျွန်တော်မင်းနာမည်တော့မသိဘူးမင်းမင်းနာမည်မသိဘူးတော့မသိဘူးတော့မသိဘူးဘလူလူမျိုးကြီးလည်းမသိဘူးခွာတခါမှမကြားဘူးတော့မသိဘူးတော့မသိဘူးသူလည်းအရာကြီးတန်းဆန်တက်တာပဲဟုတ်ပါဘူးနောက်ဆောင်မှာတက်ချင်တယ်တရားတက်ငါ့ကိုပတ်တက်နေတယ်ငါ့ကိုတက်စီရတယ်မင်းအုံးမမဟုတ်တာငါ့ကိုအရာကြီးတန်းဆန်တက်ကျွန်တော်တက်တာကိုသူလိုက်တက်မင်းနာမည်ပြောကျွန်တော်နာမည်ကဟိုတင်လွင်ဘောဘောဟင်တင်လွင်ဘောဘောတင်လွင်ဘောဘောဆရာကြီးကျွန်တော်ငယ်ကြီးစားနာမည်ကိုသိနေတယ်။အမျိုးနေလားမသိဘူး။ဆရာကြီးအသက်ကိုပြောနေတာ။အဲအဲ့ဒါကျွန်တော်ကောင်မကြီးရဲ့နာမည်။မဟုတ်ဘူးရောင်မင်းရဲ့မွေးသက်ကြီးအသက်ကိုမေးနေတာ။မင်းအသက်ကိုမေးနေတယ်အသက်ဘယ်လောက်ရှိလဲမေးနေတာ။ဟောကျွန်တော်အသက်လား။အဲညံတော်မြင့်နာတပ်ပြင်းညူတကိုးကြီးရရွှေစည်းကုန်လက်ရမြောက်တာအာနန္ဒာရှူခင်းလာတာဘုပ္ပယနဲ့ရွှေစံတော်ဒေါ်တရကောင်ဦးပုံမီးပြီးလုံတော့နွားနဲ့ကောင်ပျောက်တယ်ကျက်တကောင်ပျောက်တယ်အဲဒီမတော်ညမှာခိုးခံရဲဆိုတော့အဲကျွန်တော်လည်းနွားဟုတ်တယ်အဲ့မလို့ချင်းပါမင်းသက်သက်ပြောပါငါယူရလာပြီနော်အေးအောင်ကျွန်တော်အသက်လားအေးအေးနွားနှစ်ကောင်ပေါ်ရဲ့အချိန်မှာချက်ခိုးခံတဲ့ဈားထဲမှာမွေးတော့ကျွန်တော်အသက်က145 60 60ကို30နှုတ်ဘယ်လောက်ကြာ30ချက်ပါ30ကို5လက်ပေါင်း35 35ပြန်တော့ကျွန်တော်အားလုံးပေါ့21နှစ်ပါ21ပဲကွာသူတည်းအတူတူပဲ21ဆိုလဲပြောလိုက်ပြီးွားရှိပြီငါယူနိုင်တယ်မင်းတို့နှစ်ကောင်မင်းတို့3ယောက်နဲ့ဟုတ်ပြီကြားပြီ抖音